အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေတည်င်းကျွအခါသမယမှာအားလုံးအေဂျင့်ငိမ့်ချမ်းကြပါစေ Promise USA YouTube channel လေးကနေပြီးတော့နှုတ်ခွန်းဆက်သလိုက်ပါတယ်ဒါလေးက Promise USA YouTube channel လေးရဲ့ home page ဖြစ်ပါတယ်ဒီ Promise USA ဆိုပြီးတော့ဒီမှာ YouTube search မှာရိုက်ရှာလိုက်လို့ရှိရင်ကျွန်မရဲ့ channel ကိုတွေ့မှာဖြစ်ပါတယ်ကျွန်မရဲ့ channel မှာတော့တွေ့ရမြင်တဲ့အတိုင်းပဲပေါ့နော်ဒီ America နဲ့ပတ်သက်တဲ့ American lifestyle လေးတွေဒီ travel America ရဲ့ဒီUSA မှာ travel လုပ်ထားတယ်ကျမတို့မိသားစု travel လုပ်ထားတဲ့ဒီ travel vlog လေးတွေဒီ American lottery ကိစ္စလေးတွေအများကြီးပဲကျွန်မတင်ပေးထားတယ်ပေါ့နော်ဒီ playlist မှာတော့ရှာကြည့်လို့ရပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာတော့ DV lottery visa ကိုဘယ်လိုထိုးကြမလဲ DV ဆိုတာတော့ diversity visa လို့ခေါ်ပါတယ် DV လို့လည်းတူခေါ်ပါတယ်အဲ့ဒါက America မှာတစ်နှစ်မှာတစ်ခါAmerican နိုင်ငံသားမဟုတ်သေးတဲ့ဒီတခြားနိုင်ငံသားတွေပေါ့နော်ကိုအမေရိကနိုင်ငံကိုလာပြီးတော့မိဘဆွေမျိုးမရှိဘဲနဲ့လာပြီးတော့တရားဝင်လာနိုင်အောင်လို့ permanent resident card ကိုသူကပေးခြင်းတဲ့အတွက်ကြောင့်မလို့ဗီဇာထုတ်ပေးတဲ့ဒီကန်ဆယ်မဲလေးဖြစ်ပါတယ်ဆိုတော့အခုအောက်တိုဘာ9ရက်ကနေပြီးတော့နိုဝင်ဘာ10ရက်နေ့ကြားထဲမှာထိုးလို့ရတယ်အခုကအောက်တိုဘာ9ရက်လား10ရက်လားရှိနေပြီဆိုတော့best time မှာပဲထိုးလို့ရနေပါပြီအဲ့တော့diversity visa ကိုမထိုးခင်မှာဒီဗီဒီယိုလေးကိုကြည့်စေချင်ပါတယ်ဒါမြန်မာလိုပြထားပေးတာပါအင်္ဂလိပ်လိုရေးထားတာအင်္ဂလိပ်လိုပြောထားတာပါเนาะဆိုတော့ဒါလေးကဆောင်ရံလေးတွေပါဒီဆောင်ရံလေးတွေကိုလည်းကြည့်ပြီးသွားပြီဆိုလို့ရှိရင်တော့အခုကျွန်မပြောသလိုလိုက်ပြီးတော့ထိုးလို့ရပါပြီအဲ့တော့စကားတွေအများကြီးမပြောနေဘဲနဲ့ကျွန်မဒီစပြီးတော့စမယ်เนาะဘယ်လိုတင်ရလဲဆိုတော့စပြီးတော့ပြောပြပေးမှာဖြစ်ပါတယ်အခုကျွန်မပြောပြပေးမှာက single တင်လေးကိုအရင်ဆုံးစပြောပြပေးမယ်ပေါ့เนาะOkay အဲ့တော့ဒီမှာဆိုရင်ဒီဟာလေးကိုရင်သွားလိုက်ဘာလို့သွားခိုင်းတာလဲဆိုတော့ဒီဟာမှာ description မှာเนาะ description เนาะဒီမှာ description မှာကျွန်မ DV lottery program DV program.state.gov ဆိုတဲ့ဟာလေးချထားပေးတဲ့ link လေးချထားပေးတဲ့အဲ့ link လေးကိုနှိပ်ပြီးတော့အဲ့ link လေးမှာတွားပြီးတော့ entry ထိုးရမှာဖြစ်ပါတယ်ပြီးတော့ဒါကတော့ instruction ဖြစ်ပါတယ်ဒီမှာเนาะဒါက21 page of DV 2024 instruction အခုက2022ပါ2023မေလမှာဘယ်သူရွေးချယ်ခံရလဲဆိုတာကိုကြီးညာမယ်2024မှာမိတ်ဆွေကအမေရိကကိုလာနိုင်မဲ့သူဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေလာနိုင်ပါစေအမေရိကကိုရောက်ကြပါစေဘဝဒီအဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့တော့ဒါလေးကိုနှိပ်လိုက်လို့ရှိရင်ဒါ instruction တွေပေါ့နော် instruction က21မျက်နှာရှိတယ်အဲ့ instruction ထဲမှာကောက်နှုတ်ပြီးတော့ဒါလိုအပ်ချက်တွေကိုကျွန်မဒီမှာပြောပြပေးတာဖြစ်တဲ့ကြောင့်မလို့ဆောင်ရံဒီ things you must know သိလို့သိရမယ့်အကြောင်းပေါ့နော် DV မတင်ခင်မှာသိလို့သိရမယ့်အကြောင်းလေးတွေကိုကြည့်ပေးနိုင်ပါတယ် okay အဲ့တော့ခုနပြောသလိုကျွန်မဒီ DV program.state.gov ကိုကျွန်မတွားလိုက်မယ်ဆိုလို့ရှိရင် begin entry ကိုတွားပါမယ်အဲ့မှာဒီ verification လေးပေါ့နော်အဲ့ဒါလေးကိုရိုက်လိုက်ပါကျွန်မတို့ကွန်ပျူတာနဲ့တင်နေတာဖြစ်ပါတယ်ဒါအစမ်းတင်ပြမှာ example လေးအစမ်းတင်ပြမှာဖြစ်ပါတယ်တကယ်မတင်ပါဘူးအစမ်းပေါ့နော်ဒါရှောက်ထည့်မှာပေါ့ဟိုအကယ်လို့မိတ်ဆွေရဲ့ဖုန်းနဲ့တင်ချင်တယ်ဆိုလည်းရပါတယ်ဓာတ်ပုံလေးကိုတော့တည်တည်ကြရပါမယ်ဓာတ်ပုံမသေးကြဘဲနဲ့ပေါ့နော်မှားတင်လိုက်လို့ပဲဖြစ်ဖြစ်သူတို့စီမင်းစီကန်နဲ့မကိုက်နေဘူးဆိုလို့ရှိရင်အရွေးချယ်မခံရမယ်ပယ်ချခံရပါတယ် okay ဒီမှာဆိုရင်first name family name เนาะ first name မဟုတ် last name ပေါ့เนาะကိုကခင်ကြော်ဆိုရင်ဒီမှာကြော်လို့ရေးပါပါမယ် first name ကကြတော့ခင်ဆိုရင်ဒီမှာခင်ပေါ့เนาะ middle name ကခင်ပေါ့ဒီခါလေးနာမည်နှလုံးမဲ့ဆိုလို့ရှိရင် first name ရဲ့ last name ရဲ့ပဲရှိမယ် middle name ကို no middle name လို့ထည့်ရပါမယ်အကယ်လို့ကနာမည်တစ်လုံးနဲ့တမပေါ့เนาะတော်တို့ကြော်တို့အဲ့လိုနာမည်လေးတွေပေါ့တချို့ရှိတတ်တယ်ပေါ့เนาะအဲ့ဒါဆိုနာမည်တစ်လုံးနဲ့တမက last name နေရာမှာဖြည့်ပါ no first name no last name ကိုဒီလိုလေး check ပေးလိုက်ပါမိန်းမလားယောက်ျားလားဒီမှာဖြည့်ပါပြီးရင်အမေရိကမှာကကြတော့လကအရင်လာပါတယ်အဲ့တော့မမေ့ပါနဲ့17လပိုင်း17ရက်မှာမွေးတဲ့လူကပြဿနာမရှိပေမဲ့9လပိုင်း21ရက်နေ့မှာမွေးတဲ့သူဥပမာဆိုရင်9လဆိုတဲ့ကြောင့်မလို့လက9ဖြစ်ပါမယ်05ဖြစ်ပါလိမ့်မယ်21ရက်နေ့ဖြစ်ပါမြန်မာပြည်မှာကျတော့ day ကအရင်လာဆိုတော့တော်တော်များများကမှားပြီးရေးမိတတ်တယ်ပေါ့နော်ပြီးတော့ city you were born ဆိုတဲ့ကြောင့်မလို့ကိုကဘယ် city မှာမွေးတာလဲဟုတ်ပြီနော်ရန်ကုန် city လားမန္တလေး city လားဟလားဘာတခြားဘာ city တွေရှိသေးလဲပေါ့နော်အဲ့ဒီမှာကို passport ထဲမှာရေးထားတဲ့ city အတိုင်းဖြည့်ပါအကယ်လို့ကို passport မဖြည့်သေးဘူးဆိုလို့ရှိရင်လည်းဒီဟာ passport ဖြည့်စရာမလိုဘူးเนาะဒါတင်လို့ရတယ်ဆိုတော့ကို passport မရှိသေးဘူးဒါပေမဲ့ပေါက်လာခဲ့ DB ပေါက်သွားပြီဆို passport လိုပြီလေเนาะအဲ့ကြလို့ရှိရင် passport မရှိဘဲနဲ့ဘယ်လိုရင်မှမတင်ဘူးလေเนาะအဲ့ကြလို့ရှိရင် passport ကို city မှာဒီမှာဖြည့်ထားတဲ့အတိုင်းဖြည့်ပါ passport နဲ့တိုက်ရမှာတိုက်ပြီးတော့တေချာpassport မှာရှိတဲ့စာရွက်စာတမ်းတွေကဒီဟာမှာတင်ထားတဲ့ကွက်တီပြန်မှာဖြစ်ပါတယ်
Okay country ယူရဲ့ဘောကကြတော့ဘာမှဖြစ်ပါတယ်မြန်မာလို့အမေရိကမသုံးပါဘူးမြန်မာလို့အမေရိကဘယ်တော့မှမသုံးပါဘူးဘာမှလို့ပဲသုံးပါတယ် Okay အဲ့တော့ဒီ country eligibility DV program က yes ကိုပဲသွားမှာဖြစ်ပါတယ်ဘာဖြစ်လို့ကျမတို့ကမြန်မာပြည်သားတွေကမြန်မာပြည်သားတွေက eligible ဖြစ်တဲ့ထိုးခွင့်ရှိလို့ပါပြီးရင်photograph ကကြတော့ဒီမှာ photo ကိုယူလိုက်ရုံပါပဲဒီ photo ကဘယ်လို photo ကိုဖြတ်ရတက်ရတယ် background ပြောင်းရတယ်ဆိုတာကိုကျမဒီ video လေးရဲ့description မှာကျမဒီ Facebook group လေးမှာပေါ့နော်တွေ့တယ်ဟိုပါပေါ့နော်ဒီ group member DV program group member ဝင်တယောက်က share ထားတာလေးကိုကျွန်မ link လေးချထားပေးမယ်ပေါ့နော်အဲ့မှာသူ့ကိုကြည့်ရသူကအရန်သဘောကောင်းတယ်သူ့ကိုတွားပြီးတော့ကိုတပုံပေးပြီးတွားအကူအညီတောင်းလို့ရတယ်ဒါမှမဟုတ်နီးတွေမေးလဲရတယ်ပေါ့နော်သူနီးတွေပြပြပေးထားတယ်တွေ့ပါတယ်အရန်သဘောကျပါတယ်ဆိုတော့အဲ့ဒါလေးကျွန်မတင်ပေးထားမယ်အဲ့တော့တင်ထားပြီးရင်ကိုယ့်ရဲ့တပုံရပြီဆိုတပုံထည့်လိုက်ပါပြီးသွားရင်ဒီမှာ mailing address ဆိုတဲ့ဒီကြောင့်မလို့ကိုယ့်ရဲ့အိမ်ကိုစာလာဖို့ရှိတယ်ဆိုလို့ရှိရင်တော့သူကDV ပေါက်တယ်ဆိုပြီးတော့စာဘယ်တော့မှမလာဘူး DV ပေါက်တယ်ဆိုပြီးတော့ embassy ကဘယ်တော့မှဖုန်းမခေါ်ဘူး DV ပေါက်တယ်ဆိုပြီး embassy ကဘယ်တော့မှ email မပို့ဒါပေမဲ့ပေါက်ပြီးသွားပြီ embassy နဲ့ချိတ်ဆက်ပြီးသွားပြီပေါ့နော်ကိုကပေါက်ပြီးသွားပြီစီးရင်ဝင်သွားပြီချိတ်ဆက်ပြီးသွားပြီဆိုလို့ရှိရင်တော့ follow up ပေါ့ဘာတွေလိုတယ်ဆိုတာကိုတော့အိမ်ကိုစာပို့တတ်တယ်အဲ့ဒီအတွက်ကြောင့်မလို့ဒီမှာ in care of ဆိုတာဒီမှာနာမည်နော်နာမည်ရေးရမှာဖြစ်ပါတယ်မရေးလဲရပါတယ် optional ပါ okay ဒီမှာဆိုရင်ဒါအိမ်လိပ်စာဟိုမှာဘသူအတွက်ကိုဆိုတဲ့နာမည်ပေါ့နော်ဟိုမှာကျမအတွက်ဆိုရင်ကျမနာမည်ကမခင်အောင်ဆိုရင်ခင်အောင်ပေါ့သဘောကတင်မှာဒီမှာလည်းခင်အောင်ပေါ့သဘောနော်ပြောနားလဲလိုက်လားမသိဘူးနော်ကဲလို့ဘာမှမရေးလဲရတယ်အိမ်လိပ်စာအဓိကပဲနော်အိမ်ကဘသူစာလက်ခံမယ်ဆိုအဓိကမကြောက်အိမ်လိပ်စာအဓိကပါပြီးရင်ဒီမှာ address line 1ကဖြည့်ရမယ် line 2ကမဖြည့်လဲရတယ်ဥပမာဒါဆိုလို့ရှိရင်31ရေဒနာလန်ဟုတ်ပြီနော်ဥပမာပေါ့နော်ပြီးသွားလို့ရှိရင်ဒီမှာ city town ကကြတော့ဟလာကြက်ကစံရက်ကွက်ဟလာပဟန်မြို့နယ်သဘောပြပြနော်အဲ့လိုပုံစံမျိုးပြီးရင်state ဆိုလို့ရှိရင်လည်းရန်ကုန်ကြတော့ဒါတိုင်းထဲမှာပါတယ် state ထဲမှာပါတယ်ပေါ့နော်ရန်ကုန်မန္တလေးတခြားပခုတ်ကူလို့ဟလာတနင်္သာရီတိုင်းလိုမျိုးစုံရှိမှာပေါ့နော်အဲ့ဒါတွေ poster ကုတ်ကြတော့ကျွန်တော်တို့မရှိဘူးမရှိဘူးပေါ့နော်ရှိလည်းရှိတယ်ပေါ့ဟုတ်ပြီနော်သိရင်လည်းသိရပေါ့ကျမတော့မြန်မာပြည်မှာမနေတာကြာပြီဆိုတော့ကျမမှားဝိုင်းလည်းခွန်းတော့ပါ poster code မရှိဘူးလို့ကျမထင်ပါတယ်မရှိဘူးဆိုလည်း no poster code ပေါ့နော် country ကတော့ဘာမှပေါ့နော် okay ပြီးရင် country where you live okay အကယ်လို့အခုမိတ်ဆွေကကြည်နေမိတ်ဆွေကမလေးရှားမှာနေတယ်ထိုင်းမှာနေတယ်ကိုရီးယားမှာနေတယ်တဘောကဒါပေမဲ့မြန်မာပြည်သားပဲပေါ့နော်မြန်မာပြည်မှာမွေးရသူဆိုရင်လည်းထိုးလို့ရပါတယ်အဲ့ဒါဆိုလို့ရှိရင်မိတ်ဆွေရဲ့လိပ်စာတစ်မျိုးဖြစ်မှာပေါ့နော်ဒီမှာဆိုတခြားကိုရီးယားလိပ်စာတို့ထိုင်းလိပ်စာတို့တရုတ်လိပ်စာတို့ဖြစ်မှာပေါ့နော်ဒါပေမဲ့ဒီလောလောဆယ်မှာကိုနေနေတဲ့နေရာကဗမာပြည်လည်းဖြစ်မယ်တခြားနိုင်ငံလည်းဖြစ်မယ်ဖုန်းနံပါတ် optional ပါ okay optional ဆိုတာထည့်လဲရတယ်မထည့်လဲရပါတယ်နော် email အရန် 1000 times အရေးကြီးပါတယ်အရန်ရေးကြီး email ကိုသုံးနေကြ email ကိုထည့်ပါemail မှာမထည့်ပါနဲ့ဘာလို့လဲဆိုတော့အဲ့ဒီအကယ်လို့ကိုကတခုခုပေါ့နော်စာတွေပါတယ်ရစရာရှိတယ်ဆိုလို့ရှင် तू ကemail နဲ့လည်းဆက်သွယ်တက်တယ်ပေါက်တာတော့ email နဲ့မဆက်သွယ်တတ်ဘူးဒါပေမဲ့ email ကအရန်ရေးကြည့်ပါတယ်နော် okay email ကိုတေချာစေချင်လို့ email ကိုနှစ်ခါတောင်ထည့်ခိုင်းတယ်နော်ပြီးသွားလို့ရှင်ကိုက high school degree လားဟုတ်ပြီနော် university degree လား master degree လား doctorate လားဒါတွေတွားအောင်ဒီလိုထည့်လိုက်လို့ရှိရင်လည်းကို့မှာစာရွက်စာတမ်းပြစရာရှိရပါမယ်နော်စာရွက်စာတမ်းပြစရာမရှိဘဲနဲ့ doctorate သွားထည့်လို့ရှိရင်သူစာရွက်စာတမ်းတောင်းရင်꿰မှာနော်အဲ့တော့အဲ့ဒါမျိုးလေးတွေပေါ့နော်ဒါလေးတွေသိချကြည့်ပါပြီးရင် unmarried လို့ရေးတယ်ဆိုလို့ရှိရင်ဒါ single သမားလည်းဖြစ်နိုင်တယ်တကယ်ကို marriage certificate မရှိလို့ပြစရာမရှိလို့ unmarried ဖြစ်နေရသူလည်းဖြစ်နိုင်တယ်ပေါ့နော်ပြီးတော့ဒါကကြတော့ married ဆိုတော့လက်ထပ်ထားတယ်ပြီးရင်ကိုယ့်ရဲ့ယောက်ျားမိန်းမကိုယ့်ရဲ့ဒီအိမ်တော်ဘက်က US citizen လည်းမဟုတ်ဘူး PR green card holder လည်းမဟုတ်ဘူးဒါကကြတော့တော်တော်များများတော့ဒါဖြစ်ဖို့များတယ်ဟုတ်ပြီနော်တချို့ကြတော့sorry married နှစ်ခုမှာတော်တော်များများဒါဖြစ်ဖို့များတယ် single ဆိုတော့များဒါဖြစ်ဖို့များတယ်ဒါပေမဲ့စာအုပ်တခြားဖက်ပါကိုနဲ့သူများနဲ့မတူဘူးလေနော်ကိုယ့်ရဲ့အခြေအနေကပါလဲဆိုတော့ကိုယ်အသိဆုံးပါပြီးရင်ဒါကကြတော့ယောက်ျားရှိတယ်မိန်းမရှိတယ် married လုပ်ထားတယ်ပြီးတော့ကိုယ့်ရဲ့ယောက်ျားမိန်းမက US citizen ဖြစ်နေတယ်ဒါမှမဟုတ် PR green card ယူထားတယ်ပေါ့နော်ဒါ divorce ဖြစ်နေ divorce ဆိုလည်း divorce certificate ရှိရမယ် widow ဆိုလို့ရှိရင်လည်းကိုယ့်ရဲ့ယောက်ျားမိန်းမဒီအိမ်အောင်ဘက်ကdeath certificate ကိုရှိရပါမယ် legally separated ဆိုအိမ်ကနေပြီးတော့စိတ်ကောက်ပြီးခဏထွက်သွားတာမျိုးခဏစကားမပြောဘဲနေနေတာမျိုးမဟုတ်ပဲねတကယ်ကိုတရားရုံးမှာလက်ထက်လက်ထက်တယ်ဆိုလည်းလက်ထက်စာချုပ်ရှိရတယ်လို့ပဲကွဲတယ်ဆိုလည်းကွဲတဲ့စာချုပ်နဲ့တည်တည်ချာချာလှုပ်ထားတယ်ဆိုလို့ရှင် legally separated တော့เนาะဒါပေမဲ့ကျွန်မထင်ပါတယ်တော်တော်များများကတော့ either single or
merit ပေါ့နော်ဒီလိုမျိုးပဲသွားမယ်ထင်ပါတယ်ပြီးရင်ကို့မှာကလေးရှိတယ်ဆိုလဲကလေး1ယောက်2ယောက်3ယောက်4ယောက်5ယောက်ပေါ့5ယောက်ရှိ5ယောက်လုံးထည့်ရမယ်1ယောက်ကိုချန်ခဲ့လို့မရအောင်အကယ်လို့ကိုက merit ဆိုရင်လဲကိုမိမနာမည်ကိုယောက်ျားနာမည်ထည့်ရမယ်သူရဲ့ information မရှိသေးဘူး ready မဖြစ်သေးရင်တစ်လအချိန်ရှိတယ်ပြင်ဆင်မှာတော့မထည့်ပဲမထားပါနဲ့ဆိုတော့နောက်ပိုင်းမှာရှုပ်လာလိမ့်မယ်ပေါက်သွားလို့ရှင်နော်အဲ့တော့ကျွန်မအခုဥပမာလေးလုပ်ပြမယ်နော်ကျွန်မနာမည်ခင်ပေါ့ဒီပေါ်ကဟုတ်ပြီနော် female ပေါ့ကျွန်မနော်ဒီလိုထည့်လိုက်မယ်နော်65နဲ့16ဟုတ်ပြီနော်ဒါဆို9လပိုင်းနော်9လပိုင်းလို့ပြောချင်တာပါကျွန်မကမန္တလေးဆိုပါစို့ဟုတ်ပြီနော်ဒါကမပြေကဒီမှာပြီးရင်ဒါ yes ပဲထားမယ်ဒီမှာ photo တော့ကျွန်မထည့်ရမှာပေါ့နော် photo ထည့်လိုက်ရမယ်ပြီးသွားလို့ရှိရင်ဒီမှာကျွန်မရှောက်ထည့်တာနော်ရှေ့ကွက်ကပါကွာတာလားမသိဘူးမဟုတ်ဘူးဒီမှာလို့อ่ะနော်ဒါတွေကကိုလိပ်စာကိုသိမှာပါတန်ဘယ်တော့မှလည်းပါမှာရှာပေးပါအောင်Okay ပြီးရင် phone number option နဲ့ email ကျွန်မရှောက်ထည့်မယ်နော်မထည့်ရမယ်ရှောက်ထည့်ရမယ်အဲ့ email မရှိဘူးOkay ကျွန်မ high school degree ပဲဆိုပါစို့ဒါကဲလို့ကျွန်မက university ဆိုလဲ university ပေါ့နော်ပြီးသွားလို့ရှိရင်ကျွန်မက married single ဆိုပါစို့နော်ပြီးရင် single ဆိုပေမဲ့ single ဆိုပြီးတော့ကလေးဘယ်လိုကမယောက်ျားသားမရှိရကလေးရှိရလို့လည်းထည့်ရမယ်နော်ဒီမှာ0မထည့်စရာမလိုဘူးဒီမှာ1ထည့်လို့ရတယ်2ထည့်လို့ရတယ်3ညပေါ့နော် Okay ဒီမှာကျွန်မ continue ညှိလို့မရအောင်နော်ဘာလို့လဲဆိုကျွန်မဒီမှာဓာတ်ပုံမထည့်ထားသေးလို့အဲ့တော့ဓာတ်ပုံကျွန်မအဆင်ပြေတဲ့ဓာတ်ပုံကောက်ထည့်ရတော့မယ်အဲ့တော့ excuse me နော်ကျွန်မဒီထဲမှာဘာတွေသိမ်းထားလဲမသိဘူးdownload ကျွန်မဓာတ်ပုံကောက်ထည့်လိုက်တယ်ပြီးသွားရင်ကျွန်မ continue လိုက်တယ်ပြီးသွားရင်မနာမည်ဆက်ရတော့မယ်ခင်ဟုတ်ပြီ female ဟုတ်ပြီ May 15 1988 Mandalay ဘာမှမပေါ်နဲ့ဘာမှမလို့ eligible ဖြစ်တယ်ပြီး photo receipt ဖြစ်တယ် photo ကတေချာထည့်ပါနော်ကျွန်မထည့်သလိုကောက်ကြက်ရကောက်ထည့်လို့မရပါဘူးเนาะကျွန်မပြောသလိုအရင်ရေးကြည့်ပါတယ်เนาะဒါကတော့ဖြည့်တဲ့သူအတွက်ကိုကျွန်မ tutorial မြန်မြန်လေးလုပ်ပေးသွားတာပါပြီးရင်ဒီမှာ mailing address တေချာထည့်ထားတယ်ပြီးသွားရင် phone number က optional ဒါက email address highest education at university degree and merit ကလေးမရှိဘူး okay submit လုပ်လိုက်တာနဲ့ confirmation နံပါတ်ကြာလာပါမယ်ဘယ်တော့အခါမှာဒီလို back မလုပ်ပါနဲ့ဘယ်တော့အခါမှာ fresh မလုပ်ပါနဲ့ okay เนาะလောက်လိုက်လို့ရှိရင်ရှုပ်ချက်တွေခတ်သွားလိမ့်မယ်confirmation နံပါတ်မကြတာနဲ့ပြန်တင်ရမလားမရတာမလားမသိတာနဲ့ဒါမျိုးတွေဖြစ်ကုန်လိမ့်မယ်เนาะအဲ့တော့ဒီလိုပဲ submit လုပ်ပြီးသွားပြီ confirmation နံပါတ်ကြပြီဆို confirmation နံပါတ်ကိုအမိအရကူးပါဓာတ်ပုံရိုက်ပါ screenshot ရိုက်ထားပါokay เนาะဒါက merit သမားအတွက်ပါနောက်နေ့ merit သမားအတွက်လိုအပ်တယ်ဆိုရင်ကျမကိုမဖြစ်တတ်ဘူးလိုအပ်တယ်ကျမရဲ့ဒီ instruction လေးတွေကျမဒီလို video လေးလုပ်ပေးတာတကယ်ကိုအဆင်ပြေတယ်လိုအပ်ပါတယ်ဆိုလို့ရှင် comment မှာရေးခဲ့ပါတခုရေးခဲ့ပါမေးခဲ့ပါကျမဖြေပေးပါမယ်เนาะ thank you ပါကျေးဇူးအများကြီးတင်ပါတယ်ဒီ video လေးကို like လေးလုပ်ထားပေးပါအရန်ကိုကျေးဇူးအများကြီးတင်ပါတယ်ကျမရဲ့ channel လေးကို subscribe လေးလုပ်ထားပေးခြင်းအပြင် America ရောက်လာခဲ့ပြီဆိုလို့ရှင်လည်းကျမကိုလိုအပ်တာရှိရင်မေးပါเนาะဒီမှာဆိုရင် US ကိုကျောင်းနဲ့လာမယ်ကျောင်းသူကျောင်းသားတွေအတွက်လည်းကျမ interview လေးတွေပြင်ဆင်ပေးထားတာလေးတွေရှိတယ်ပေါ့နော်အများကြီးပဲအဲ့တော့ကျေးဇူးအများကြီးတင်ပါတယ် bye bye